လုံးမင်္ဂလာပါဒီနေ့မာရှလာရှဲနေမှာကြောက်တယ်ဘီဘီဆန်မျိုးသမီးများနေ့ကိုဂုဏ်ပြုတဲ့အနေနဲ့ချော်နေစီကန်ဆာဖောင်ဒေးရှင်းနဲ့ပန်းအောင်နှင်းစီရင်သားကန်ဆာလူနာပတ်မှုသူများအဖွဲ့ပူးပေါင်းပြီးတော့မျိုးသမီးတွေမှာအဖြစ်လဲများတယ်အသေးပြောင်းလဲများတယ်ရင်သားကန်ဆာနဲ့သင်္ကောင်းကန်ဆာစကားဝိုင်းနေဆွေးနွေးကြမှာဖြစ်ပါတယ်ဟိုအခုဒီမှာရှိနေတဲ့သမီးကိုမေးချင်ပါတယ်ဒီနေ့ဖြစ်နေတဲ့ကန်ဆာတွေထဲမှာသမီးတို့အရွယ်ဆိုလို့ရှိရင်နော်ဒီသင်္ကောင်းကန်ဆာနဲ့ပတ်သက်ပြီးဘယ်လောက်များသိထားလဲသမီးဟုတ်ကဲ့ပါအဲ့ဒီတိန်ကောင်းကိစ္စအတင်ကြလိုက်ကြတယ်သမီးရဲကြောက်ပါတယ်ဒီတိန်ကောင်းကိစ္စဘလို့ကာကွယ်ရမယ်သမီးသိချင်ပါတယ်နီဟုတ်ကဲ့ဟိုတိန်ကောင်းကိစ္စကအခုကာကွယ်လို့ရတဲ့နည်းလမ်းတွေရှိပါတယ်အမအမကြောက်မလားမသိဘူးအမကြောက်ဘူးဟုတ်ဟုတ်အော်ဟုတ်ကဲ့တိန်ကောင်းကိစ္စကအခုလိုလိုစဲမြန်မာအမျိုးသမီးတွေမှာသူကအဖြစ်အများဆုံးကန်ဆာနှစ်ခုတည်းရာတစ်ခုပေါ့နော်ဒါပေမဲ့သူကအရန်ခံကောင်းတာသူကာကွယ်လို့ရတဲ့နည်းလမ်းတွေရှိတယ်ကာကွယ်ဆေးရှိတယ်ပေါ့နော်အဲ့တော့ကာကွယ်ဆေးကအခုမြန်မာနိုင်ငံမှာလည်းရနေပြီဖြစ်တဲ့အတွက်ကြောင့်မလို့ကာကွယ်ဆေးကိုဖြစ်နိုင်ရင်အိမ်တော်မကြသေးလို့ရှိရင်ကိုနှစ်ကနေ14နှစ်အတွင်းမှာရှိရဲသမီးမင်းကလေးတွေနဲ့26နှစ်မပြည့်ခင်တည်းထိုးလို့ရပါတယ်အဲ့တော့ကိုနှစ်ကနေပြီးတော့14နှစ်အတွင်းသမီးမင်းကလေးတွေဆိုလို့ရှိရင်တော့သူကနှစ်ခါပဲထိုးစရာလိုရဲအမတကယ်လို့14နှစ်ကျော်သွားပြီဆိုလို့ရှိရင်26နှစ်မပြည့်သေးခင်တည်းသူက3ခါထိုးရမယ်26နှစ်ပြည့်ပြီးသွားလို့ရှိရင်တော့သူဆေးရအာနိသင်ကအရင်မရှိတော့တဲ့အတွက်ကြောင့်မလို့မထိုးဖို့တတိပေးခြင်းပါတယ်အမဟုတ်ကဲ့ပါကာကွယ်ဆေးထိုးလို့ရတဲ့အမေတွေမှာပေါ့နော်အသက်ကြီးတယ်အသက်ကြီးတဲ့အိမ်တော်ရှင်မတွေအတွက်ကောတိမ်လုံးကန်စာအဖြစ်များတယ်ပေါ့နော်အဲ့ဒါတို့စောစောစီစီတည်အောင်ဘာလို့များလုပ်ဖို့လို့ဟုတ်ကဲ့ဟိုအင်မတန်ကောင်းတဲ့ဘေးပုံပါတိမ်ငေါကန်စာအခုကောက်ွယ်ဆေးရ26နှစ်အထိထိုးလို့ရပါတယ်အဲ့တော့26နှစ်ကျော်သွားပြီဆိုလို့ရှိရင်အိမ်တော်တဲ့အမျိုးသမီးတွေအနေနဲ့ကတော့သုံးနှစ်တကာစစ်ဆေးဖို့အသင့်တော်ပါတယ်အသက်ဥမာပေါ့နော်အိမ်တော်ကြတာစိုးလို့ရှင်တော့30မပြည့်ခင်စစ်ဆေးပါအဲတကယ်လို့ပုံမှန်အသက်အရွယ်အိမ်တော်ကြတယ်20ကျော်မှအိမ်တော်ကြရင်တော့အသက်30ရာဒီ49နှစ်အတွင်းသုံးနှစ်တကာမဖြစ်မနေစစ်ဆေးရမှာဖြစ်ပါတယ်ဟိုဘာဖြစ်လို့လဲဆိုတော့တိမ်ငေါကန်ဆာအနေနဲ့ကတော့အကျိုးအဆင့်မှာအကြာကြီးပါ10နှစ်15နှစ်တချို့လည်းအနည်း20အထိကြာတတ်ပါတယ်အဲ့ဒီအကျိုးအဆင့်မှာကျမတို့ကတိမ်ငေါကန်ဆာဖြစ်နိုင်ကြေကိုရှာဖွေတွေ့ရှိခဲ့မယ်ဆိုရင်တော့တိမ်ငေါကန်ဆာဖြစ်ွားတဲ့နှုန်းကကျသွားမှာဖြစ်တယ်အဲ့တော့အမျိုးသမီးတွေအနေနဲ့ကြိုတင်ကာကွယ်စစ်ဆေးတဲ့နည်းလမ်းတွေကိုဟိုတိတိချာချာလိုက်နာဖို့လိုအပ်ပါတယ်အဲ့ဆိုမနှုတ်တော့ရောခိုင်ပုံမှန်စစ်ဆေးကြတခါတော့စစ်ဘူးပါတယ်ခဏခဏတော့မစစ်ဘူးပါဘူးပေါ့နော်လိုအပ်ရင်တော့စစ်ပါမယ်လို့ဟုတ်မနှုကအမှန်တော့၃နှစ်တခါစစ်စေးရမှာပေါ့နော်အဲ၃နှစ်ပြည့်တဲ့အခါကျမနှုကမသွားပြစ်ဘူးပေါ့အဲအဲ့လိုမသွားပြစ်ဘူးကလည်းတခါလေအလုပ်များလို့လို့တခါလေဒီစစ်စေးတဲ့နေရာနဲ့အလံဝေးလို့ပါလို့လည်းဖြစ်တတ်ပါတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်တဲ့ငေါင်းကန်ဆာကတော့ဒီဘိုးမျိုးသမီးစေးရုံမှာလည်းပုံမှန်စစ်စေးတဲ့ရဲ့ရှိတယ်။နောက်ဈေးရုံဈေးကနေမှာလည်းစစ်စေးအလွယ်တကူစစ်စေးနိုင်တဲ့နည်းလမ်းတွေရှိပါတယ်။အဲ့ဒီအတွက်တော့မရောက်ရောက်အောင်သွားဖို့စစ်စေးပေးပါလို့တိုက်တွန်းချင်ပါတယ်ကျွန်မ။ဟုတ်ကဲ့ပါရှင်ကျွန်မတို့လိုက်နာပါမယ်။အဲ့တော့မမရနော်။အဲ့ဆိုရင်မျိုးသမီးတိုင်းပေါ့နော်။မျိုးသမီးငယ်လေးဆိုရင်ကျွန်မတို့ကကာကွယ်ဆေးထိုးမယ်။နော်မျိုးသမီးကြီးရေအိမ်အောင်ကြသွားတဲ့မျိုးသမီးရေဆိုလို့ရှင်နော်။ဒါပုံမှန်စစ်စေးခြင်းအပြင်ကျွန်မတို့ကတင်ကောင်းကန်ဆာဒါကလည်းကာကွယ်နိုင်တယ်ကြိုတင်တယ်တည်နိုင်တယ်မြ мян နဲ့ကုနိုင်တာပေါ့နော်ဟုတ်ပါတယ်ဟိုကျွန်မအသက်အပိုင်းခြားလေးကိုထပ်ပြီးတော့ပြောချင်ပါတယ်အသက်30ရာနေ49နှစ်ကြာကသုံးနှစ်တကာစစ်ဆေးပဲတကယ်လို့49နှစ်ကျော်သွားပြီဆိုရင်လည်းကိုတက်ကြည့်ချင်ချာရှိနေသေးရေပေါ့နော်9နှစ်တကာလောက်တော့စစ်ဆေးဖို့တင့်တော်ပါတယ်ဘာလို့ကျွန်မတို့အခုအသက်80 90နာနီတဲ့အမျိုးသမီးတွေမှာလည်းတိမ်ငေါကန်ဆာတွေတွေ့လာလို့ပါငယ်ငယ်တုန်းကမစစ်ဆေးခဲ့တဲ့အတွက်အခုမှဟိုပေါ်လာတော့ဘယ်ငင်းနဲ့ပေါ်လာတော့မဟုတ်ဘူးပေါ့နော်ဒီကြိုတင်ဖြစ်နေတဲ့အကြာကြီးတက်တန်းမှသူတို့ကမစစ်ဆေးခဲ့တဲ့အတွက်ဖြစ်ရတာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မမဟိုကျမတို့ပေါ့နော်အခုသင်္ကောင်းကင်ဆာတော့ဟိုဘာတိသွားပါပြီနောက်တစ်ခုပေါ့မြို့သမီးတွေမှာဖြစ်များတဲ့ရင်သားကင်ဆာနဲ့ပတ်သက်ပြီးတော့လေသိချင်ပါတယ်မနှုတို့ရင်သားကင်ဆာနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုကိုကိုတိုင်းဘလူးများတိပြီးတော့ဘလူးများလေ့ကျင့်နေထိုင်ပါလေရင်သားကင်ဆာနဲ့ပတ်သက်ပြီးတော့ကျမတို့ကအသက်ဒီအရွယ်ရောက်လာပြီမယ်ကလတခါတော့ပုံမှန်ကိုယ့်အကူရင်သားကိုပုံမှန်စစ်ဆေးပါတယ်ဆမ်းပြီးတော့စစ်ဆေးပါတယ်ဈေးကန်းနေပါတယ်မသွားရတဲ့အတွက်ကြောင့်မလို့ကိုယ့်အကူစစ်ဆေးတာအဆင်ပြေပါတယ်အဲ့ရကြိုတိတဲ့အတွက်ကြောင့်ကျွန်တော်တို့ဖြစ်လာမယ့်နောက်ဆက်တွဲတွေကိုကျွန်တော်တို့ရှောင်ရှားနိုင်မှာပါရှင်သတင်းရောတမီရောစစ်ဖြစ်လာတယ်တမီမစစ်ဖြစ်ပါဘူးအဲ့ဒီတမီစစ်ဆေးနေပါရောတိလားမတိပါဘူးအဲ့ဒီတမီဘယ်လိုကောက်ွယ်ရမလဲဘယ်လိုစစ်ဆေးရမလဲဆိုတာသိချင်ပါတယ်အဲ့ဒီဟုတ်ကဲ့ရင်သားကင်ဆာကာကွယ်လို့ရနိုင်တော့ရောပါမဟုတ်ပါဘူးစောစည်းစွာသိရှိနိုင်ဖို့ဒါလည်းအရေးကြီးပါတယ်အဲ့တော့အဲ့ဒီမှာစောစည်းစွာသိရှိနိုင်ဖို့အချက်ကြီးအများကြီးရှိပါတယ်အဲ့ထဲမှာပထမနိုင်ငံတကာတုံးနေတာကတော့ရင်သားဓာတ်မှန်ရိုက်ခြင်းဆိုတဲ့ memogram မှာသူကတော့ဟိုဆေးရုံဆေးကန်သွားမယ်ဒ
ธรรมัญย้ายมาเลยสรุปเนเน่เลยတော့กยิกถาများပါတယ်နောက်ရွယ်ကူရိုးရှင်းเนี่ยနီးကတော့မိမိယင်သားမိမိစစ်စိနီးဖြစ်ပါတယ်အဲ့တော့မိမိယင်သားမိမိစံတတ်နီးကိုအတမိသိပါလားတမိမသိပါဘူးအမေမိမိယင်သားမိမိစံတတ်နီးဆိုတာဆုံးဝမနှုတ်ပြောလိုက်တယ်လို့ပေါ့เนาะလွယ်ကူတယ်ရိုးရှင်းเนี่ยမိမိအိမ်မှာမိမိစံတတ်စစ်စိလို့ရတယ်အဲ့တော့လိုတာကတော့တမိပထမကတော့မှန်ရှိမှကြည့်မယ်မိမိရဲ့ယင်သားနှစ်ဖက်ကိုရွယ်အစားအလုံးအကျင့်ရှိသလားမြင်နိုင်တာနိုးဒီကောင်းချောက်ဝင်အစားရှိသဖြင့်ပေါ့နော်စစ်ဆေးပါမယ်နောက်တစ်ခုကတော့ဒီယင်သားကိုလက်ကလေး၃ချောင်းနဲ့ဆန်တတ်ဖို့ပါလက်ကလေး၃ချောင်းဒီဒီလက်ကလေး၃ချောင်းလေးနဲ့ထိတ်နဲ့မဟုတ်ပဲနဲ့ဒီအသားလေးတွေနဲ့ပေါ့နော်ဒီယင်သားကိုစပြီးတဲ့အခါမှာနိုးဒီကောင်းပတ်ချလဲမှာဖိဖိပြီးတဲ့အခါမှာခက်စိတ်စိတ်နေရာလက်မကြမ်းမယ်ဆမ်းပါမယ်နောက်ဆက်ဝိုင်းပုံတရံတဝိုင်းပြီးတဝိုင်းဆမ်းသွားပါမယ်နေရာလက်မရှိအောင်ဆမ်းဖို့ဒါအဓိကပါပြီးရင်ဂျိုင်းလေးကိုလည်းဆမ်းရပါမယ်ပြီးရင်နူတီကောင်းလေးကိုညှစ်ကြည့်ပါမယ်အရေတစ်ခုခုကြာသလားသွေးရည်ကြီးကြာသလားအဲ့ဒါမျိုးတွေဆမ်းသက်စစ်ဆေးပါမယ်အဲ့လိုဒီနည်းသည်သမီးတို့လိုญาติပုံမှန်လာနေတဲ့အမျိုးသမီးငယ်လေးတွေအတွက်ကတော့ญาติလာပြီးတပတ်ကြာမှစစ်တင်ပါတယ်သွေးဆုံးတဲ့အမျိုးသမီးတွေအတွက်ကတော့ကြိုက်တဲ့တရက်ကိုသတ်မှတ်ပြီးတဲ့အခါမှာလဆင်မှန်မှန်စမ်းသွားဖို့လိုပါလေဒီလိုနည်းအားဖြင့်ရင်သားမှာအဖို့ကျိတ်ရှိလာရင်ပထမအဦးဆုံးသိရှိနိုင်မှာမိမိကိုယ်သာလည်းမိမိဖြစ်ပါတယ်အဲ့တော့လွယ်ကူရိုးရှင်းတဲ့နည်းကိုသမီးတို့ကိုလဆင်စစ်ဆေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့ဒီသမီးအကုန်လုံးသိလိုက်ရတဲ့အတွက်အရင်ဝမ်းသာပါတယ်သမီးတငယ်ချင်းတွေတွေကိုလည်းပြန်မြှဝေပေးပါမယ်အဲ့ဒီတော့အခုကတော့ဆမ်းလို့တည်တယ်ပေါ့နော်တချို့မဆမ်းမိပဲနဲ့နောက်ကြမှရောက်လာတယ်နော်ယောဂါကဟိုအဆင့်မြင့်ပြီးမှရောက်လာတယ်ဆိုရင်အဲ့လူတွေအတွက်ကောဘာကြောင့်များအဲ့လိုဖြစ်တယ်မသိဘူးအဲ့ဒါကတော့အကြောင်းမျိုးမျိုးရှိပါတယ်ပထမအဦးဆုံးကတော့ဒီဘဟုတုတ္တပေါ့နော်ဒီကိုယဉ်သားကိုကိုစမ်းသပ်ရမယ်လာစဉ်စမ်းရမယ်ဆိုတဲ့ဤကိုမသိရှိတာပေါ့နော်နောက်သိရှိပြီးတဲ့အခါလဲလာစဉ်မှန်မှန်မစမ်းသမီးဓာတ်ရှိပါတယ်ဟိုအသိကိုလက်တွေ့ကျင့်သုံးဖို့လိုပါတယ်နောက်တစ်ခုကကြတော့သိတယ်စမ်းတယ်အချိတ်တွေ့ပါတယ်သို့တော်လည်းပြဖို့ဟာကိုရှက်ချင်းကြောက်ချင်းသို့မဟုတ်အကြောင်းမျိုးမျိုးကြောက်ပေါ့နော်ပြဖို့ဟာနှောက်နေတဲ့အတွက်ပုံမှန်ပြောက်ကင်းနိုင်တဲ့အဆင့်ထက်လွန်ပြီးအဆင့်လွန်နေဖြစ်လာတာတော့သိမကောင်းပါဘူးစောစည်းစွာသိရှိနိုင်ဖို့ဒါလည်းအရေးကြီးတဲ့အတွက်မိမိယင်သားမိမိစမ်းသပ်ဖို့ဒီအင်မတန်မှအရေးကြီးပါတယ်ဆိုစောစောတိလို့ကိုရင်ပျောက်တယ်ပျောက်ကင်းနိုင်ပါတယ်ရာနှုန်းကြီးနေပါပျောက်ကင်းနိုင်တော့ယောဂဖြစ်ပါတယ်ကျေးဇူးတင်အခုဆိုလို့ရှိရင်အမျိုးသမီးတွေမှာသိပျောက်လေးများတယ်တခါလေးမှလက္ခဏာမပြအောင်မပြတဲ့အခါကျတော့မစစ်ဖြစ်ဘူးပေါ့နော်ဒါမှမဟုတ်ဒီမနင်္ဂမှာအပြင်းအများဆုံးကရင်သားကင်ဆာနဲ့သင်္ကောင်းကင်ဆာနှစ်ခုရှိပါတယ်သင်္ကောင်းကင်ဆာနဲ့ပတ်သက်ပြီးတော့သမီးတွေကအဆေးထိုးတင်တယ်တဲ့ပဲပူကြည်လာတဲ့အမျိုးသမီးတွေဆိုလို့ရှိရင်တော့သင်္ကောင်းကိုစစ်တင်နေပေါ့နော်ဒါတွေကိုလည်းဘုဒ္ဓရာအနေနဲ့များတော့ရသွားပြီလို့ထင်ပါတယ်ရင်သားကင်ဆာနဲ့ပတ်ပြီးတော့လည်းမနင်္ဂနွေမှာအမျိုးသမီးတွေအနေနဲ့ရှက်တယ်ကြောက်တယ်စင်မီတို့နဲ့တခါလေလည်းလှုပ်တယ်ပေါ့နော်ဒါတွေကြောင့်မလို့အဖေနဲ့အဆင်နေနောက်ကျတယ်အသက်အန္တရာယ်ရှိတာလည်းတွေ့နေစေဖြစ်ပါတယ်အဲ့တော့ဘုဒ္ဓရာရရှိအောင်လည်းမပြီးပါဘူးတူဦးချင်းတယောက်ချင်းကမိမိအတွက်မိမိကြိုးစားဖို့လိုတယ်ဒါဆိုရင်အခုဘယ်လိုလုပ်အောင်လဲပေါ့နော်အဲ့တော့သမီးကအခုဆိုရင်ဗာဆက်လုပ်မယ်လို့ဒီကနေ့တနေ့ထန်ချတာတယ်။အဲ့တော့သမီးကတလားတစ်ချိန်ဒီမှာဟိုဆမ်းပါမယ်ပြီးတော့ဆေးကြည့်လဲကြည့်မယ်ဆမ်းနဲ့ဆမ်းမယ်ဟုတ်ကဲ့။ပြီးတော့ဆေးလဲထိုးမယ်။ဆေးလဲထိုးတင်ကောင်းကောင်ဝယ်ဆေးထိုးနော်။အဲ့တော့မနှုတ်အောင်အာမနှုတ်ကလည်းအချိန်တန်သွားစစ်ပါမယ်။ဟာအောင်စစ်ပါလေ။တင်ကောင်းစစ်ပါတော့။အဲ့တော့ပုံမှန်စစ်ဖို့တူပါဘူးတူပါလေလုံးမရပါတော့ဟုတ်ကဲ့ပါပုံမှန်စစ်ပါမယ်ဒီမတိလို့ပါလို့ကျေးဇူးတင်ပါတယ်ဒီကနေ့ပြပဆိုင်မြို့သမီးများနေမှာကျမတို့မြန်မာမျိုးသမီးတွေအားလုံးရင်သားကင်ဆာနဲ့တင်ကောင်းကင်ဆာနေကင်းဝေးပါစေလို့ဆန္ဒပြုပါတယ်ကျေးဇူးတင်ပါတယ်